FA2 ဘာသာရင်မှာမထင်မှတ်ပဲအမှတ်တရရတဲ့ကြောင့်မျိုးပြောမိပါတယ်သူကကျောင်းဝင်တဲ့ scholarship ပေးရတဲ့ကြောင့်မျိုး MA2 ကိုဆက်တက်လက်ရှိပါတယ် ACCA ပါဝင်ဒီဆက်လက်သင်ကြားပါမယ်လို့ဆုံးဖြတ်ထားပါတယ်ရှင်ACCA ကိုအဓိကရွေးချယ်ဖြစ်ခဲ့ရတာကမိဘတွေရဲ့တိုက်တွန်းမှုကြောင့်ပါဆက်ဆံမရပြောလို့ finance professional တရားဖြစ်ရှင်လာပါတယ်ဒါကြောင့်ပါ1ပါ2နဲ့ပြည့်တဲ့ပဲဒီဆက်လက်တက်ရောက်တော့မယ်လို့ဆုံးဖြတ်ထားပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်